အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီပါဝါဘန့်အဟောင်းပေါ့နော်ပါဝါဘန့်အဟောင်းကဒီပြတ်သွားတဲ့ကောင်းလေးနေရာမှာဒီကျိုးလေးနဲ့စားထိုးပြီးတော့အသုံးပြုပုံလေးကိုကျွန်တော်တင်ပြပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစွန့်ပါဝင်စားရဲဆိုရင် Subscribe Like ပါကြည့်ရှုပေးကြပါဗီဒီယိုတစ်တဲ့တင်တိုင်းတည်အောင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါဦးမြေတားရခဲ့ပါတယ်ဒါဆိုရင်ကျွန်တော်စီစဉ်လေးကိုစားလိုက်အောင်နော်အဲ့တော့ဒီပါဝါဘန့်နေမှာဆိုရင်ပေါ့နော်အများဆုံးဖြစ်တတ်တာဒီခေါင်းလေးတွေပေါ့နော်ခေါင်းလေးတွေပြတ်သွားတာခေါင်းလေးတွေပြုတ်ထွက်သွားတာပေါ့နော်အဲ့လိုမျိုးဖြစ်တာဆိုလို့ရှိရင်ကျွန်တော်အခုပြုတ်လုပ်ရမယ်ပေါ့နော်နီးလေးနဲ့ပြန်လဲပြင်ဆင်လို့ရပါတယ်เนาะအဲ့တော့အရင်ဥဆုံးဒီပါဝါဘန့်လေးကိုအရင်ဆုံးဖွင့်လိုက်မယ်ပေါ့နော်ဒီလိုဖွင့်မယ်ဆိုရင်ဒီမှာသူ့ရဲ့ line လေးရှိတယ်ပေါ့နော် line ရင်ရင်းသားသွားဒီလိုမျိုးလေးထိုးပြီးတော့ဖွင့်ပါเนาะဒီလိုကလော်မထုတ်ပါနဲ့ကလော်ထုတ်ရင်အကုန်လုံးကွဲပြဲထွက်မှာပေါ့နော်ဘယ်ရီပိုးရရှိတယ်ပေါ့နော်ဒီကောင်ကလုံးဝဘယ်ရီအားမရှိလို့ဆိုရင်တော့မှဒီကောင်ကအနည်းဆုံး 3.5 ပို 3.4 ပိုးလောက်ထိကောင်ကကျန်တတ်တယ်ပေါ့နော်အဲ့တော့အဲ့လိုကျန်လားမကျန်လားကိုအရင်ဆုံးစစ်ကြည့်လိုက်ပေါ့နော်ဒီမှာမာတီမီတာရှိတယ်မာတီမီတာလေးနဲ့ထောက်ကြည့်လိုက်ပေါ့နော်ဒီကောင်ကဟုတ်ပါဒါဆိုရင်ဒီကောင် 3.6 ပိုးထိကျန်သေးရယ်ပေါ့နော်ဒီကောင်ကအားခံသေးရပေါ့အားခံသေးရဆိုဒီဘဝဘက်ကိုပြန်ပြန်သုံးလို့ရတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုဒီမှာစကူလေးတွေကိုဖြုတ်လိုက်ပေါ့နော်ဖြုတ်ပြီးစားလိုက်ပေါ့နော်ဒီကောင်လေးကိုဒီလိုလေးကလာလိုက်ပါဒါဆိုရင်ဒီကောင်လေးရလာမှာပေါ့နော်အဲ့တော့ဒီမှာဒါကပြတ်သွားတယ်ဒီခေါင်းလေးပေါ့နော်ခေါင်းလေးရဲ့နေရအဲ့တော့ဒီကောင်မှာဆိုရင်ဒီမှာငုတ်ကလေးတွေရှိတယ်ပေါ့နော်ငုတ်ကလေးတွေမှာဒီမှာအလဲမှာနှစ်ငုတ်ရှိပေါ့နော်အဲ့နှစ်ငုတ်ကိုစမှာပြတ်ပါတယ်အဲ့တော့ဒီငုတ်ကဘယ်ဟာကဘယ်ဟာကအပေါင်လဲဘယ်ဟာကအနှုတ်လဲဆိုတော့မသိဘူးပေါ့နော်မသိတော့ဒီကောင်ကိုအနှုတ်ရှာမယ်ပေါ့နော်အဲ့တော့ဒီကောင်ရဲ့အနှုတ်ကိုရှာမယ်ဆိုရင်ဒီမှာမာတီမီတာရဲ့ဒိုင်အိုစကေးမှာထားမယ်ပေါ့နော်ထားမယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာသူ့ရဲ့အနှုတ်ကိုတစ်ချက်ဘော်ဒီထောက်လိုက်မယ်ပေါ့နော်ဒီမှာအနှုတ်ကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးရင်သူ့ရဲ့ဒီမှာအနှုတ်ပင်ကိုလိုက်ရှာမယ်ပေါ့နော်ဒီပင်လားဒီပင်လားဆိုတော့ဒါဆိုရင်ဒီမှာ60ပေါ့နော်16တက်တယ်ပေါ့နော်ဒီဘက်ပင်ကြီးက16တက်တယ်ပေါ့နော်ဒီတော့73တက်တယ်အဲ့တော့ဒီဘက်ပင်လေးကိုတစ်ချက်ထောက်ပြီးပေါ့နော်မာဆိုရင်900ကျော်တက်တယ်ပေါ့နော်ဒါဆိုရင်ဒီကောင်ကအုံးများတာဖြစ်တယ်ဆိုတော့ဟိုက်ကောင်ကအပေါင်းပေါ့နော်ဒီဘက်ကောင်ကလည်းဒီမှာနိုင်ရိုက်သွားတာပေါ့နော်နိုင်ရိုက်သွားတာဖြစ်တယ်ဆိုဒီကောင်ကအနှုတ်ပေါ်ကြီးအကျိုးပေါ့နော်အဲ့တော့ဒီဘက်ကအနှုတ်ဒီဘက်ကအပေါင်းပေါ့နော်အဲ့တော့ဒီကောင်ကိုတီးပါပြီဒါဆိုရင်ဒီမှာပေါ့နော်အနည်းငယ်ကြည့်လို့ရအောင်ဗျာဘယ်အကောင်လေးရဒီကောင်လေးရအနှုတ်ကလေးပါနော်ဒီကောင်လေးရအနှုတ်ကျိုးလေးဒီကောင်လေးရအပေါင်းကျိုးလေးဒီကောင်လေးနေမထီချင်းနေနော်ဒီကောင်လေးကဘော်ဒီနဲ့သွားထလာဖြစ်တယ်လို့ဒီကောင်ကအနှုတ်လေးပါပဲနော်ဒီကောင်ကအနှုတ်လေးဝင်နေတာဒီကောင်ကနှုတ်လေးဝင်နေတာအဲ့တော့ဒီကောင်လေးကိုပဲတီးတန်းထီရမယ်ပေါ့နော်ဒီကောင်ကိုထီလို့မရပါဘူးနော်ဒီမှာဆိုလို့ရှိရင်လည်းဒီလိုလေးပဲနော်အဲ့တော့ဒီမှာကျွန်တော်ဒီအသွင်ကျိုးအဟောင်းပါဘောနော်ဒီကောင်လေးကိုဖြတ်ပြီးတော့ယူထားတာပါနော်ဒါဆိုရင်သူကအနှုတ်ရဲ့အပေါင်းရဲ့ဆိုပြီးပါတယ်ဘောနော်အချို့ကောင်ဒီမှာဆိုရင်ဒီလိုမျိုးလေးလာပါတယ်နော်ဒီလိုလာတယ်ဆိုလို့ရှိရင်အရင်ဆုံးဒီကောင်လေးကဒါအပေါင်းလေးပါနော်ဒီကောင်လေးကအနှုတ်လေးပါအဲ့လိုကိုယ်ကိုယ်ကိုယ်ရေးရသိဖို့လိုရပါဘောနော်
ီလိုမပါဘူးဆိုရင်တော့ဒီကောင်ကိုအသွင်းကျိုးမှအရင်တက်လိုက်ဒီပေါ်တော့ဒီကောင်ကိုအသွင်းကျိုးမှအရင်တက်လိုက်ပါတော့တက်ပြီးတော့ဘလထိုးကြည့်လိုက်ဒီမှာအပေါင်းနဲ့အနှုတ်ကိုအရင်ရှာပါတော့ရှာပြီးတော့မှဒီကိုတက်ပါတော့ဒါဆိုရင်ဒီကောင်လေးကိုတက်လိုက်မယ်ပေါ့နော်ဒီလိုလေးထိုးလိုက်မယ်ပြီးတော့ဒီမှာခဲတို့လိုက်ဒါဆိုရင်ဒီကောင်ရလားမရလားတစ်ချက်စမ်းကြည့်လိုက်မယ်ပေါ့နော်ဒါတော့ပလတ်ကုန်လို့လာပြီဒီမှာထိုးကြည့်လိုက်ဒီကောင်အားဝင်နေပြီပေါ့နော်ဒီမှာအားဝင်နေပြီနော်ဒါဆိုရင်ဒီကောင်လေးမလိုတော့ပေါ့နော်ဒီကောင်လေးခေါင်းလေးတွေခဏခဏပြက်တာဖြစ်တယ်ဆိုတော့ဒီလိုလေးရလေးရတဲ့ပြန်ပြီးတော့ပြင်သုံးလို့ရတယ်ပေါ့နော်ဒါဆိုရင်ဒီကောင်လေးကိုခဏဖြုတ်လိုက်ရင်ပြည်ရတယ်ကြည့်သွားပြီဆိုရင်ဒီကောင်လေးနေရာမှာ glue လေးနဲ့ပေါ့နော်ဒီကော်ကန်းလေးနဲ့ဒီလေးကိုပိတ်ထားလိုက်ရင်အဆင်ပြေသွားပါပြီဟာနော်အားဝင်နေပါပြီအားလည်းဝင်နေပါပြီဒါတော့ဒီနေရာလေးကိုကော်ကန်းလေးနဲ့ပိတ်နိုင်ပါမယ်နော်ဒီနည်းလမ်းလေးတိုင်းသုံးပြီးကြလို့ဆိုတော့ဒီအစီအပြေကြောင့်လည်းဖြစ်ပါတယ်